Hello, along minglaba. Isu nama hai, along ku miama Bible study kani, pian lebi ma juzu bare diniro jeru devotion jeru tua ma pi bare. Counseling ligaro remain consistent and successful swi ma jeru counseling tata bare. Ade pe karo yesi au min chin swi ma jeru ade pe bata pieno. เมียจีลวยมัวมาบ่ฮู้บ่เนาะเมียจีลวยมาแม่ลงบ่ทีบ่ถ้าจังจรุดียีสีเอาเมนชินยีสีพะยาอตงปิ่ขันชินเดยีสีเอาเมนชินเดยีสีก้องซาก้องจีขันซาชินเดบ่มะซูกูลุ่นนี่เดลงงานมาอหมู่รอซองเบ้พี่ๆซีปวยตะมาตะเบ้พี่ๆซอกลุ่ยมาเบ้พี่ๆเนาะเบ้กันดะมากูปาวนเดเลยเบ้กันดะมาพะยากะกูกูท้าเดเลย พยากรกูกูท้าได้เนี่ยได้มายีสีเอามีเนี่ยอัตตะจรุมายาชิบุญอ่ะด้วยคอนสิสเทนต์ลูกขอได้บ่เนาะยีสีจรุมาบลูยาနိုင်มั้ยล่ะสุรากูจรุดินี่อุทุตกว่าจ้างสาอาภิคุณอาภิได้ตนตั้วมาဖြစ်ပါတယ်สุรคาจรจรุปฐมอุสงยีสีเอามีนต้อตุริยะขันอยู่เฉ็ดแท้มา จรุบาสิตะเลยสิรุษิญหลู่ใต้หลู่ใต้มาเนาะจะซุ้มหมู่ฤษีเดมาอ๋อมินเข่เดเนาะจิจรุมาอตุ่ยจုံฤหลู่ใต้มาสิเดโลกมาสิเดอ๋อมินตูฤโลกมาสิเดบดูเบวามะสุอ๋อมินด้อตูฤอปาวินเมดูกามะอ๋อมินบีดาอเนเนมีบะเนาะมีขินเยวันใบแท้กันเนี่ยมวยพั่วลาเลยสรอกมาบดูมะมีชู အောင်မြင်တဲ့လူဒီတောင်မှသူတို့မအောင်မြင်ခင်မှာသူတို့မှာစုံစုံမှုတွေကြာဆုံးမှုတွေအမျိုးမျိုးသူတို့ခံစားခဲ့ဘူးတဲ့ဒါမဲ့သူတို့ဘာကြောင့်ယင်နေ့အောင်မြင်သွားတာလဲလို့သူတို့ပြောမဲ့ဆိုရင်မအောင်မြင်တဲ့အကြမ်းထဲကနေသူတို့လုံးဝလုံးလဝရိယမလျှော့ဘဲနဲ့ပြန်လဲပြီးမှနော် เซลล์บีมาเล่าสาวนี่เรื่องตัวเจ้าตัวรู้อามินนี่เรื่องสุราคาจรุปโยโลยาเลยแต่เจ้าเจ้าจะสั่งเทมาตัดเช็ดจี้เอาสินลูกอาขันจิงอาเงงามาสีมงคลเลยแต่จรุดีปุ่งปินลีกว่าอารมณ์ตีมาบ่าตัวรู้ดีงาพันตมาผิดเดปีตูรุกะตัวรู้เบนยามางาชิตาเลยเบเชยมางามาชิตาดาเลยเบยาตีสุราคาตัวรู้อากงลุงอัลลุยยาเล่าเดมาเจ้าเลยเอร่ากะตัวรู้ยัดเต็มมวยเว้นเจ้า ดูเย็บบัวสุดไปมาจรุปโยโลยาเลยดังแม่ดีดีจะขาดเราตุรุกะตั้งยาลงตุรุกะปิมปิมปัมปานเนี่ยนัดดีชาเนาะดีไปกุนดีชาไปมาบาดเข้ามาไม่อยากเข้าบุเอรีเอร่าเอรีเฉลี่ยกูพยายามสีมงคลเนี่ยตะเขียนอาจารย์ดูดีตั้งยาลงโจซาดอเลตะกองกูเนี่ยไม่อยากบ้าดีนี่จรุปบัวมา เอาเงินดอตุสุราคาอเจงเจงจะทรงบีอเจงเจงมาเอาเงินเนี่ยจะแท้ก็ตู้ยาเรียนดามมโหตู้ดอเลยเบดามมโหอเจงเจงจะดอเลยเบอเจงเจงส่งส่งแค่ดอเลยอเจงเจงมาเอาเงินแค่ดอเลยดอเลยสุดสักลงกูอย่างอีจีเลยเอริเฉยมาสิบปีตุรุดีตั้งยาลงตุรุกะ จูซาบีมาไปกุนดีตะคู่บีตะคู่ตะคอกบีตะคอกตะเนียบีตะเนียตรุชะแค่ดอเลอะราคะอะเดเปกะดินี่จรุมะออมินแค่ดอเลตู้ยาเรอะเม่งดอสิลิมไปกุนกูชะบามิหุชอกลีจรุเซ่พ่ายจรุอาลงตีเรเดเมเต็งบอกูนิ่ลอกอองาริมุ่มะสวาพานนี่เรสุรากะจรุตีเร ไอ้งาเมียสวกูเมียสวกูพานมาพานขึ้นตรุเบอฉีนีมายกแค่เลยสงสงหมู่ตะนีอาภีนูรบ้ามาไม่อยากแค่เรอฉีนีมายกแค่เรไอ้บ้ามามาชื่อเรอฉีนีก็นี่บ่าเจ้าเหมี่ยวเมียสวดองาโกบ่าเจ้าพานน่ะเลยมาออมินเนี่ยจ้าแท้ก็ลงวะลงวริยะลงละไม่ช่อเบเนี่ยเซลเลบิมาตรุกะโจซาเรเซลเลบิมาตรุกะ ไปกุนดิเสฉะนี่เรตัวเจ้าตรุออมินตั้วเลยสรว่าจรุตุยอะไรแล้วเจ้าออมินด้อตุริยะขันอยู่เฉ็ดก็เหมี่ยวเมียสวาดอจะสิ้นหมู่จ้าแท้ก็นี่
သူတို့ဒီမလက်မြောက်ပဲသူတို့ဒီစိတ်ဓာတ်မချပဲသူတို့ဒီလုံးဝမရက်တံပဲဆက်လက်ပြီးမှစူးစမ်းဆက်လက်ပြီးမှလှုပ်ဆောင်ခြင်းနဲ့ဆာနာရှိတော့တူတာနဲ့အောင်မြင်တော့သူဖြစ်တယ်ပထမကျတို့ဒီခန္ဓာမအောင်မြင်မှုတွေကြားထက်ကဆက်မလှုပ်ခြင်းတော့ရင်ခဏပဲတော့မှအောင်မြင်မှုဆိုတာရမှာမဟုတ်ဒါကြောင့်ကျတို့ဒီဘဝမှာဆုံးဆုံးမှုတွေမအောင်မြင်မှုတွေရင်ဆိုင်ခဲ့တယ်အတိတ်မှာနော်ဒါပထမကျတို့မှာလူတိုင်းကအောင်မြင်တယ်ဆိုတာကအမေရာအောင်မြင်တယ်ဆိုတာမရှိဘူးအတိတ်ပဲဒီအတိတ်မှာကိုယ့်ရဲ့အကျဆုံးမှုအတိတ်မှာကိုယ့်ရဲ့မအောင်မြင်မှုဘဝမှာ over dwelling no alone ကိုယ့်ရဲ့အတိတ်ကမကြဆင်းတော့မအောင်မြင်မှုကြဆုံးမှုမှာကိုကalone နေခဲ့ရဆိုရင်အဲ့ဒီမကောင်းတဲ့အကျိုးသုံးကျိုးကိုအမဲတမ်းပေးတယ်တခုကပါလဲဆိုလို့ရှိရင်ကြောက်စိတ်ကျတို့ဒီမအောင်မြင်မှုရှိတဲ့ခါမှာဝန်တာပါပြောပါဆိုတဲ့သဘောမဟုတ်ဘူးမအောင်မြင်မှုတွေကျတို့ခံစားရင်ဆိုင်နိုင်တယ်ကြဆုံးမှုတွေရင်ဆိုင်နေတယ်ဆုံးဆုံးမှုတွေရင်ဆိုင်နေတယ်အဲ့ဒီအချိန်မှာကျွန်တော်အတင့်ဆုံးဆုံးတဲ့အခါမှာကျွန်တော်ဝမ်းနဲ့ကြဆုပ်ကျွန်တော်မအောင်မြင်တဲ့အခါမှာကျွန်တော်ကစိတ်ဓာတ်တွေကြဆုပ်နော်စိတ်ဓာတ်တွေကြဆုပ်ဒါပေမဲ့အဲ့ဒါကြီးကကိုကိုတက်တက်လုံးနော်ဒီမဆိုးမကြစီစနဲ့နော်အဲ့ဒါကြီးကိုကျွန်တော်တခါနာဆုံးဆုံးမှုကြောင့်စိတ်ဓာတ်ကြတယ်ဆုံးဆုံးမှုကြောင့်အားငယ်တယ်ဆိုလို့ရှိရင်အချိန်အတင့်ထားပြီးမှကျွန်တော်ကအားငယ်ရအောင်အတင့်ထားပြီးမှကျွန်တော်တို့ကစိတ်ဓာတ်တွေကြရအောင်အဲပြီးလို့ရှင်ပြီကိုယ့်ရဲ့ဆုံးဆုံးမှုကတသက်လုံးပဲကိုကိုနော်လွမ်းချုံမှုမှဆိုးမှုပြီးမှဝမ်းမှုနေမယ်ဆိုရင်အဲ့ဒီကိုအကြဆုံးမှုအော်အရင်တော့ငါအကြဆုံးခဲ့တယ်ဒီလိုဆုံးဆုံးခဲ့တယ်ဆိုတော့အဲ့ဒီအတိတ်တွင်ပြေးသားရေပြန်ယူလို့မရတဲ့ဘဝဟာကိုကျွန်တော်ကအတွေ့အထဲမှာထားနေအမေရန်ထားနေမယ်ဆိုရင်အလွန်အကျိုးထားနေမယ်ဆိုရင် over dwelling on a negative past မှာကျတော့နေခဲ့မယ်ဆိုရင်အဲ့ဒီစိုးကျိုးသုံးမျိုးကိုပေးတယ်ပထမကကြောက်ရွံ့ခြင်းကြောက်ရွံ့ခြင်းဆိုတော့ကဘာလဲလဲနောက်တစ်ခါပြန်လုပ်ခြင်းနဲ့စိတ်မပေးတော့ဘူးကြောက်တဲ့အတွက်ကြောင့်အတိတ်ကကြာဆုံးမှုကြောင့်ဒုတိယက discouragement เนาะ discouragementစိတ်ဓာတ်ကြမှုပေးတယ်နံပါတ်3ကပါလဲတယ်နောက်တော့အရှိတိုးပွင့်အတွက်အင်အားမရှိတော့ဘူးဒါကြောင့်အတိတ်ကကြဆုံးမှုထဲမှာ alone ကိုယ့်ရဲ့အာယုံတွေကိုယ့်ရဲ့စိတ်တွေကိုယ့်ရဲ့ဘဝတွေထားနေမယ်ဆိုရင်အရာကတင်ကိုဘယ်တော့မှအောင်မြင်တဲ့အတ္တတာကိုပြင်မှာမဟုတ်ဘူးကြောက်ရွံ့မှုပေးမယ်စိတ်ဓာတ်ကြခြင်းပေးမယ်ရှိကိုဆက်သွာခြင်းနဲ့စိတ်ဓာတ်တွေတို့အကုန်လုံးကိုဖြစ်စီမယ်။ဒါကြောင့်ကျတို့ကြာဆင်းတဲ့အခါမှာကျတို့ဒီဆုံးဆုံးမှုဖြစ်တဲ့အခါမှာအတင့်စိတ်ဓာတ်တွေကြာရအောင်အတင့်ကျတို့ဝမ်းနဲ့ကြာဆုပ်အကန့်အသတ်ထားပြီးမှအဲ့ဒီစိတ်ဓာတ်ကြာတဲ့အချိန်ကိုဝမ်းနဲ့တဲ့အချိန်ကိုထားရအောင်တသက်လုံးအဲ့ရာချီကကုကုမလွမ်းမှုစီကြာဆုံးနဲ့နှုတ်မဟုတ်ရင်ကျတို့ဒီလောဘေရောမှာအောင်မြင်တဲ့အတ္တတာဆိုတာကရမှာမဟုတ်ဘူး။အဲကြောင့်အတားအစီးအကြီးမားဆုံးအရာဒီဆုံးဆုံးမှုဆိုတာကလူတိုင်းကြုံတဲ့လုံတိုင်းမှာရှိတဲ့အဓိကကဒီဘယ်လောက်ပဲကြာဆုံးနေပါစေအတိတ်မှာမလက်မြောက်နဲ့ဇွေလုံးလာဝရိယမစော်နဲ့စက်ပြီးမှလောက်ပါတင့်ကိုအားကိုးနေတဲ့လူတွေကိုထောက်ထားတင်သားသမီးတွေကိုထောက်ထားတင်နောက်လိုက်တွေကိုထောက်ထားပြီးမှဘယ်တော့မှ don't give up လက်မလက်လက်မလျှော့နဲ့ဆက်လို့တညလုံးကျွန်တော်ပိုက်ကွန်တွေချတော့လဲပဲကျွန်တော်ပြန်ချမယ်ဒီနေ့အောင်မြင်တော်သူတွေရဲ့ခံယူချက်ကဒါပဲဒုတိယအတိတ်မှာအောင်မြင်တဲ့အရာပေါ်မှာအလွန်အကျိုးအဲ့ဒီအောင်မြင်မှုကိုနော်အဲ့ဒီအောင်မြင်မှုပေါ်မှာလက်ခောက်တီးလွင်ရင်လည်းပဲအဲ့ဒါကကိုယ်ကိုပြန်ပြီးမှစစ်သွားဖို့စစ်တိုးဖို့အတွက်အတားအဆီးဖြစ်စေတယ်
over dwelling on a positive past atei ma awmi muri phaya ka ku ku kaung che pe re phaya ka ku ku atong pyu bi ma namai lekhana ni pyu khe re sure aya po ma be tate long eri po ma be chro ka ni khe me sui era chi ka ku ku ba so to li ku pe lo ya re atei ma ku ye awmi mu phaya atong pyu khe lo phaya ka kaung che pe khe lo phaya ka ku ku dulu dulu awmi mu ri pi khe lo sure aya be no ayin ka pyo de lo be chro one time I met a chain. Jesus or Chimoya met a chain. No? Shibari. Erago, Kanta Tabima, Jesus or Chimoya. Eri Aumi Muku, the girl lone Lekotima, Luga, Lekotipima Mobu. Galiliku, Dulan Shokasa, Luriga, Queen Lekotipiri. Do ye bawa, the girl lone Lan Shok Nainos, whom a Luria Lekotipira Mobu. Dulan Shok Naina. No, Eddie, the Lancel Nilo, let coat de gala, Cajalu, and Duriga Lemco, let coat de Piro Mamu. Tuni Lagometroi, Almi Muga, Eddie Ayakube, Tate Lokui, Almi Mukube, Saint Tema, Suela Nime Suin, Jeru, Saint Tobuya to Atasi Pisiri, Nari Tabaka, so to Limukubiri. Dasha Tru Almi Nechema, Piaka Kuku, Tompu Nirechema, Guro Chizu Tine. Daria Kuro, Chanta Pidesura, Tatire, Tamitire. Eh, Erimacho, Pidi. Erikandaga Dima, Picha, no, Dima, Pisi Yam, Emma P. Erinema, Erinema, a Pita Chasu. Not the Jo, Damapo, not a Sisiamane, Piakuro Chenobe, Sebima Tomale Sura, Kubechanoka, Sebima Mioya. Dilo Moho Yen, D. Almi Muga, Kuku. Sebima Tuabu and to Atasi Pisire. Atasi Pium Damaka, Sutu Limuku Pisire, Patamaka Barella Solution, Kuku Yang Yemu Pisire. Complacent, no complacency. Adepedi Eriniamakua, Tayaro, Sebima, Tosine, Sebima, Tuatine, Say Tomashiro, Bazone, Diniamatina Nirago. Number Ni Daritamaka, Kuku, Mamana Tongosir. Eri Almi Mu. Overstay, namo overdwelling kini mesui. Number two ka bale overconfidence. Mimi kuku alun alun say chamu kuro maluro abu tak cenoya bi, taya bi, ngaya bi sure kayu cemu sila nai ne cia lain. Number three ka bale solution si kama siro. Eri li che suju li che ka awmi mu apoma alun alun cahre. No, the chimon chin look romala, the momoho yin, the no celebration, the edipo ma bechanoka, on pueri kana, a chin chaluin. Edisu chuku, kuku, kong kong do kapime. Ade pedi, kudi bedoma, situ, roma momo. Kuya aumi mu, kuya pia atompu, moody, kuya kong chiming ladi. Ye see Kane Kongchi Mingla Mahodobene, Kanani Chenku, just in Nome Chain. Yao ni be sure tinki tabe. Dachau, Tio a canchin ni ange ne sechauma. Tio a canchin ni ange ne sechau, ange sechauma. Loka nai shiramia ado aya tihudo, kukaya tamachin. No, di matamachin to mutuare. Missi tamachin. Ne, Namaton, Loki seasone watuachino di Camero ne masasai. Loka neta sesai e dinia majro ingleku pasicine. The chinga tisain the chin lama divuno. Lusura mana neva. Lu daima mana sire. The teeth aminodu aminodu. Lupi mana sura sire. Name aku chansama pioni re. The pride suraka. The English chansa kupayano. For all that is in the world, the lust of the flesh. And the lust of the eyes and the pride of life. The pride of life. Era kupiora. Mamana shire ateta. Engle lupio mesuin. Aku pio niraka mamana kupiora mobu. Mamana suruka ludai masire. Eri ludai masire mamana kupio nira mobu. Mamana shire ateta. Ade pedi the pride of life lo kore engle. Ade pedi kuma mamana sisya kaune aumi muri. Milo yare. Aumi muri,
no di tilo yare kainlo yare minlo yare wa twa sia no phit sia ku ma aw mi mu ya lo a ra chaung mi mi ku ku man mana re tet da ku the pride of life man mana di mana no atet da man mana shi de atet da the pride of life so le de pe khada be na chaung ku ye aw mi mu ka ku ku cha la yin ไอ้อ่องป่วยขานากูจาลายินไอ้นี่มาโอเวอร์ดเวลลิ่งผิดนี่แมะซูยินกูกูย่องเยตีไตหมู่คอมไพลเซนซีไปเรไพรด์ไปเรปิโลชินบาเรเลยเดโอเวอร์คอนฟิเดนซ์ไปเรปิโลชินอินดิสซิพลินไปเรขาจารอจรุดีมัมมานะชีเรอัตตะไปเรขาจารอบาเรเลยเอพญาอากูราแท้มิมิกูกูต่อเรตัดเดงาลุ่นไหนเดสุเรมัมมานะศีลายอไอ้เฉิงจังไอ้เสยดศีลาจังบาได้เปเลกูดิเจซิมบุนีลาบีสุเรอดิเปเปบาจ้องเนเจซากตุฏฐันเจอคันจิ15อังเง25มาตุฏฐันเจอคันจิ15อังเง25มามัมมานะถองลัวดอตูอิเอ็งกูทาวระพญาผิดศีโดมูมีมามานะตัดတော့ကိုယ့်ရဲ့အောင်မြင်မှုဖခင်ကကိုတုံးနေတဲ့အတုံးချင်းဖခင်ကကိုတုံးနေတဲ့အကာလခဏနေကြရင်ရက်တော့မယ်။ဘာကြောင့်လဲမာမာနာကအကုန်လုံးကိုရက်စေတာ။ရေစီဖိရမယ့်အရာကိုရေတူနော်ရက်တူရေတူဖြစ်စေတာကမာမာနာပဲ။ဒါကြောင့်မာမာနာထောင်လို့တော့သူဤအင်ကိုထောက်တော့ဖခင်ဖြစ်စီတော်မူမီမုတ်ဆိုးမနေရာအရက်ကိုကတည်စီတော်မူမေမုတ်ဆိုးမဆိုတော့ကသူ့မှာမြေကိုစင်ဟာအာကိုစရာမရှိဘူးဖခင်ကိုပဲအာကိုတယ်မိမိကိုကိုအာကိုတော်သူမိမိတော်တယ်အောင်မြင်မှုတွေအတီးတီးငွေကြီးချေကြီးအမောနာမည်အရာတွေထောင်တော့ချင်းကခဏနေချင်းကိုဒီပြုတော့မယ်ဆိုတဲ့တင်ကြတာပဲဒါကြောင့်ရှင်ရခုအခန်းကြီးလေးအငယ်6မှာရှင်ရခုအခန်းကြီးလေးအငယ်6မှာထူဝိငင်တော်သည်တာ၍များသောကြီးစုတော်ကိုပြုတော်မူ၏သူတို့နှင့်အငင်းကျမ်းစာလာဒီကထောင်လွှားစော်ကားတော်သူတို့ကိုဘုရားတကယ်စီးတာတော်မူဘယ်တော့အခါမှတင့်ကိုအခုဘုရားကတင့်ကိုတုံ့ပြုနေတယ်ဆိုရင်အဲ့ဒီမာနထောင်လွှားခြင်းရှိရှိကြည့်ခဏနေကြိုက်ဘုရားတင့်ကိုတုံ့တော်မှာပေါ့အခုဘုရားကတင့်ကိုကောင်းချီးပေးလို့အောင်မြင်တယ်မလားအဲ့ဒီမှာမာနထောင်လွှားခြင်းရှိကြည့်ခဏနေကြိုက်ခင်ဗျာဆုံးဆုံးမှုရောက်မယ်ကောင်းကြီးမင်္ဂလာဖခင်ကောင်းကြီးမင်္ဂလာခံစားရမလားမာမာနာထောင်လို့ကြည့်ခဏညချအဲ့ဒီကောင်းကြီးမင်္ဂလာနော်အကုန်လုံးလေထဲမှာမြုပ်ပါသွားမယ်။ဘာကြောင့်လဲအရာအားလုံးကိုရစ်စီဖြစ်စီမဲ့အရာကိုရက်တူဖြစ်အောင်လှုပ်စေတဲ့အကြီးမားဆုံးသောအရာကမာမာနာထောင်လို့ခြင်းပဲ聖念ချတော်သူတို့ကကျေးဇူးပြုတော်ကျေးဇူးပြုတော်မူ၏ခုလာတည်းတဲ့စိတ်နှလုံးနှိမ်ချတော်သူတာလင်ဘုရားကသူတို့ကိုချီးမြှောက်တယ်မာမာနာရှိတော်သူကကြတော့ဘုရားကအကုန်လုံးမိမုတ်ထဲမှာအကုန်လုံးပြန်ဆုတ်ချစေတယ်မိမုတ်ထဲမှာဘုရားကအကုန်လုံးကိုဆွဲချတယ်အဲကြောင့်ဖိလိပ္ပိအခန်း7အငယ်73မှာစင်ပေါ်လူမှာအောင်မြင်သောအတ္တရှိသလိုဆုံးဆုံးတဲ့အတ္တသူ့မှာလည်းရှိခဲ့တာပဲသူမပြောင်းလဲခင်ခရိယန်တွေကိုသူတတ်ခဲ့တာပဲဖန်ခဲ့တာပဲအများကြီးသူ့မှာမအောင်မြင်မှုတွေဆုံးဆုံးမှုတွေလုတ်ခဲ့တာပဲထိုနည်း၎င်းပဲသူကပညာရှိဆိုတော့အကောင်းမှုတွေသူ့မှာလုတ်ခဲ့တာပဲဒါပေမဲ့ရှင်ပေါလုကအတိတ်မှာအကောင်းအဆိုးသူလုတ်တာဟောအတိတ်မှာသူလုတ်ခဲ့တဲ့အောင်မြင်မှုတွေရောနှစ်ခုစလုံးကိုရှင်ပေါလုကသူ့ရဲ့ဘဝသူ့ရဲ့အတ္တတာတိုးတက်စီမဲ့အတားအစီဖြစ်တာဖြစ်တယ်ဆိုတာတည်တဲ့အတွက်တော့ရှင်ပေါလုကပြောတယ်ဖိလိပ္ပိအခန်း7အငယ်73မှာညီအကိုတို့ငါကြိုက်မိပြီဟုကိုကိုကိုမထင်တော့လဲငါပြုတ်တော့အမှုတစ်ခုဟုမူကားတဲ့ရှင်ပေါလုကငါအများကြီးလောက်တာမဟုတ်ဘူးနော်တဲ့တစ်ခုတည်းငါလုပ်တယ်တဲ့ဘာတယ်လဲနောက်ကျသောအရာတို့ကိုမမတ်ပဲတဲ့အဆူရောအကောင်းရောပါတယ်အဆူကဘဝမှာဖြစ်နေတဲ့အချိန်မှာကိုဆုံးဆုံးမှုတွေကြဆုံးမှုတွေမအောင်မြင်မှုတွေဖြစ်တဲ့အခါမှာအချင်းအကန့်တတ်ထားပြီးမှသူ့အချိန်နဲ့သူတို့ကဝန်းနေကြဆုံးစိတ်ပစ်ကြဆုံး
ဒါပေမဲ့အဲ့ဒီအပေါ်မှာပဲတက်တက်လုံးမနေကြဆုံးနဲ့အကန့်အသက်ထားပြီးမှကျွန်တော်ပြန်ထားရအောင်အောင်မြင်မှုရရလို့ကောင်းချီးမိခလာရီဖျားစီကနေရတဲ့အခါမှာကျွန်တော်အကန့်အသက်အချင်းတွေထားပြီးမှကျေးဇူးတော်ချီးမွမ်းမယ်ကိုရောကျေးဇူးတင်တတ်တာကိုရောပေးတဲ့ကောင်းချီးမိခလာပါဆိုတော့အဲ့ဒီအချင်းအတော်အတွင်းမှာကျွန်တော်အပြစ်တတ်မယ်နောက်တစ်ချိန်ကိုတော့ကျွန်တော်ကိုဘယ်နေရာမှာဆီလို့ဖို့လို့ရှိတယ်ကိုရောရဲ့အလိုတော်ကပါလဲကျွန်တော်ရဲ့နောက်အဆင့်ကပါလဲဆိုပြီးမှလှုပ်ချရအောင်အဲ့လိုမဟုတ်ဘဲနဲ့ဒီအောင်မြင်မှုပေါ်မှာပဲကိုကနော်ตายနေမယ်ဒီနေရာမှာပဲကိုကတောင်းတင်နေမယ်ဆိုရင်စိတ်ကပဲတော့တိုးမလဲမတိုးတော့အဲဒါကြောင့်အောင်မြင်မှုဖြစ်စေဆုံးဆုံးဖို့ဖြစ်စေအလုံးအကျိုးအဲ့ဒီအပေါ်မှာအချိန်နေရချင်းဒီအာယုပေးရချင်းဒီကိုယ့်ရဲ့စိတ်ဓာတ်ကိုယ့်ရဲ့အတွေ့အခေါ်တွေရောက်နေချင်းဒီကိုကိုပဲတော့မှအကောင်းကျိုးမပေးဆိုးကျိုးပဲပေးတယ်အောင်မြင်မှုမှာတော့ကောင်းဆုံးဆုံးမှုမှာတော့ကောင်းနောက်ဆုံးရှင်ပေါ်လူကငါတစ်ခုတည်းလုပ်တယ်တစ်ခုစလုံးအတိတ်မှာရှိသည်ပြတော့အရာကငါအကုန်လုံးမိပလိုက်တယ်ဘာကြောင့်လဲရှိနိုင်ရှိသောအရာတို့ကိုလမ်းကမ်း၍တဲ့ရှိသောအရာကိုရှိနိုင်ရှိသောအရာကိုသူလမ်းနိုင်တာကဘာကြောင့်လဲနောက်ကဆုံးဆုံးမှုလည်းပါတယ်အောင်မြင်မှုလည်းပါတယ်အဲ့ဒါကသူ့ကိုဆွဲမသွားအောင်မဟုတ်ဘဲကိုသူကအကုန်လုံးမိပြီးမှရှေ့ကိုသူကတိုးတာဒီနေ့မေဆွေတင်းဒီဖခင်ကတင့်ကိုအတုံးပြုတယ်ဆိုပါဆိုအခုဖခင်ကတင့်ကိုကောင်းချီးပေးတယ်ဆိုပါဆိုအခုဖခင်ကတင့်ကိုအောင်မြင်မှုတွေပေးတယ်ဆိုပါဆိုဘယ်နေရာဘယ်အခန်းကမှဒါမှမစိဖြစ်ပါစေအဲ့ဒါကိုယေရှိဖခင်ကတင့်ကိုတုံးပြုတ်စေချင်တာလားယေရှိဖခင်ကတင့်ကိုအောင်မြင်မှုပေးစေချင်တာလားဖခင်ကတင့်ကိုယေရှိကောင်းချီးပေးတာတွေပေးစေချင်သလားပေးစေချင်ခင်ဗျာလက်ထဲမှာရှိတယ်အဲ့ဒါကဘာလဲအတိတ်ကအောင်မြင်မှုရောဆုံးဆုံးမှုရောနှစ်ခုစလုံးသူ့အချိန်နဲ့သူစိတ်တကြပါသူ့အချိန်နဲ့သူကြီးစိုးတော်ချင်းမွန်ပါအဲ့ဒီမှာအကြာကြီးမနေပါနဲ့အဲ့ဒါပြီးလို့ရှိရင်စိတ်ဆက်တွားဖို့စီကိုဘယ်ဆက်သွားမလဲဆိုတာကိုနော်စဉ်းစားတော့နာရှင်ပေါ်လို့ရဲ့အောင်မြင်ချက်တော့ချက်တယ်။ဒါကြောင့်ကျွန်တော်ရဲ့စီကိုတိုးပွင့်အတွက်ယေရှုကိုကျွန်တော်အောင်မြင်မှုတွေရလာတယ်။အဲ့ဒီအောင်မြင်မှုကိုယေရှုကျွန်တော်ဘယ်လိုထိန်းသိမ်းပြီးမှအောင်မြင်မလဲ။ဘုရားကကိုယ့်ကိုအတုံးပြုတဲ့ခုနမိတ်လက္ခဏာတွေကိုယ်ကလုပ်တယ်။အဲ့ဒီနမိတ်လက္ခဏာတွေအားဖြင့်နော်ပြုတ်ပြရတဲ့ဘုရားကကိုယ်သူတုံးပြတယ်အောင်မြင်မှုကောင်းခြင်းမင်္ဂလာအမျိုးမျိုးကိုကိုပေးခဲ့တဲ့အရာဟာယေရှုဖြစ်အောင်ဘယ်လိုကိုထိမ့်သိမ့်မလဲတချို့ကမထိမ့်သိမ့်နိုင်တော့ဘူးယေရှုမအောင်မြင်နိုင်ဘူးဘုရားကကိုယ်ကိုတုံးပြတယ်အဲနောက်ချက်မတုံးမပြတော့ဘူးဘုရားကသူ့ကိုကောင်းခြင်းပေးတယ်အဲ့ဒီကောင်းခြင်းမင်္ဂလာနောက်ချက်မရှိတော့ဘူးဘာကြောင့်လဲကျတို့မှအားမျက်ချက်ရှိတယ်ဒါကြောင့်ဒီနေ့ယေရှုဖခင်ရဲ့ကောင်းခြင်းများလားယေရှုဖခင်ရဲ့အတုံးပြုခြင်းယေရှုဖခင်ရဲ့အောင်မြင်မှုတွေပေးတဲ့အရာကိုဘယ်လိုထိမ့်သိမ့်မလဲဆိုရင်ထိမ့်သိမ့်ပုံထိမ့်သိမ့်နေနည်းကျွန်တော်ဒီနေ့တင်းကြမှာဖြစ်ပါတယ်ပထမကပဲလဲဆိုလို့ရှင်ကျွန်တော် remain humble and broken ကျိုးပဲ့တဲ့နှလုံးသားနဲ့နှိမ်ချတဲ့နှလုံးသားဆက်လက်ပြီးမှရှိကြရအောင်အဲ့ဒါပဲကျွန်တော်ပြဿနာကဖခင်ကတိကိုအတုံးပြတယ်ကောင်းချေးပေးတယ်ခဏချင်းရတန်သွားတယ်ဆိုတော့ကဘာကြောင့်လဲမာမာနထောင်သွားလို့ဒီနေ့တင်းဒီပုံမှန်လေးဖခင်ရဲ့ရှေ့မှာနှိမ့်ချတယ်ဖခင်ရဲ့ရှေ့မှာကျိုးပဲ့ကြည်မွတဲ့နှလုံးသားရှိနေမယ်ဆိုရင်တင်းကိုအခုလည်းပဲဖခင်ကတင်းကိုအတုံးပြနေတယ်ခုလည်းတင်းကိုဖခင်ကကောင်းချေးပေးနေတယ်ဆိုရင်အဲ့ဒီသူပေးနေတဲ့ကောင်းချေးမင်္ဂလာအောင်မြင်မှုတွေအတီးတီးဟာတင်းကိုယ်တိုင်ထိမ့်သိမ့်ပြီးမှသွားပို့လို့တယ်ထိမ့်သိမ့်ပြီးပထူရပါတယ်လေစိတ်နှလုံးနှိမ့်ချခြင်းနဲ့ကျိုးပဲ့ကြည်မွတဲ့နှလုံးသားရှိခြင်းလူတိုင်းမှာမာနရှိတယ်ပြောပြသည်စိတ်နှလုံးနှိမ့်ချခြင်းဆိုတာကတော့ကို့မှာဘာမှမရှိလို့စိတ်နှလုံးနှိမ့်ချတာကိုပြောတာမဟုတ်ဘူးစင်ရဲ့သားဖြစ်နှိမ့်ချစရာမလိုဘူးသူ့ဟာသူနဲ့နှိမ့်ချပေးတာကိုယ်ကဘာမှမဟုတ်ရင်နှိမ့်ချစရာမလိုဘူးကို့အနေထားကအလိုလိုနဲ့နှိမ့်ချပေးတာဒါပေမဲ့ကို့အแทမှာကတော့မာမာနဆိုတာကလူတိုင်းမှာရှိတယ်။ဒါကြောင့်နှိမ့်ချခြင်းဆိုတာကကို့ရဲ့အစင်အဒန်းကဒီလိုရှိနေတယ်။ဒါပေမဲ့ကို့အစင်အဒန်းမနေဘဲနဲ့ကို့ရဲ့အစင်အဒန်းအောက်မှာကို့ရဲ့ရွေးချယ်မှုအဖြစ်တမင်သက်သက်နေရခြင်းကိုနှိမ့်ချခြင်းလို့ခေါ်တယ်။ကို့မှာအခြေအနေမကောင်းလို့အဲ့ဒါကနှိမ့်ချခြင်းမဟုတ်ဘူး။နှိမ့်ချခြင်းဆိုတာကအားနည်းတယ်မဟုတ်ဘူး။နှင်ချချင်းဆိုတာကကိုယ့်ရဲ့အခြေအနေထက်ကိုယ့်ရဲ့ရွေးချယ်မှုအဖြစ်တမင်တက်တဲ့ရွေးချယ်ပြီးမှနေရချင်းဒီ
Nichachinu Kore. Natao Salantea Lise Kong Ange Chow, De Salantea Lise Kong Ange Chow, Tao Rap Yadi, Say Ninchado Turuku, Chok Ping Yere Matayado Turuka, Mipoma, Lero Mui, Dinip Piaye Chok Ping Chinku Kanchinra. Piaye Chok Ping Chinku Kan Yu Chineswin. Tingku a cook, Piaga Tingu Kongchi Pirala, Damo Tingu Pia cook Belu, Tingu a Tom Purala, Be a Chini, Be Pia, a cool lessi, Tare Niyama. Eri Tare Niya, a sinemani bene, a sinne outma, Nibima Piasima, yet teaching thee, Sinalo, Nature Chin Subima de Piare. The John Yako a country lee, and get a sema. พญาทခင်ရှိတော်၌ကိုကိုကိုနှိမ့်ချလောဖခင်ကတင့်ကိုနှိမ့်ချခဲ့မှာမဟုတ်ဘူးမိမိကိုကိုရွေးချယ်ပြီးမှနှိမ့်ချနှိမ့်ချခြင်းဆိုတာကကိုအစင်တန်းကဒီလောက်ရှိတယ်တမင်တက်တက်ကိုကရွေးချယ်ပြီးမှကိုရဲ့အစင်တန်းထက်တာပြီးမှနှိမ့်အောင်sorry တင်ကိုယ်တိုင်းနှိမ်ချခြင်းကိုယွေးချယ်တယ်ဆိုရင်ဘုရားကတင့်ကိုချီးမြှောက်ဖို့အတွက်ဘုရားကတင့်ကိုယွေးချယ်တယ်ကျိုးပဲတဲ့နှလုံးသားဆိုတာကျွန်တော် broken heart ဆိုတာကျွန်တော်အဓိပ္ပာယ်ကပါတယ် ဖျားသခင်နှစ်သက်တော်မူသောဇစ်မှုကားတဲ့ကျိုးပဲ့တော်စိတ်ပြီတဲ့။အိုးဖျားသခင်ကိုတော်ဒီကျိုးပဲ့ကြည်မွတော်နှလုံးကိုငင်းပဲ့တော်မှမူတာတဲ့။အင်္ဂလိပ်ကျမ်းစာမှာဆိုလို့ရှိရင် God despite. God does not despite the broken heart. ဖျားကမနှိမ်ဘူးတဲ့။ကျိုးပဲ့တဲ့နှလုံးသားရှိတော်သူ ကျိုးပဲ့တဲ့ကျိုးပဲ့ချင်မွားတဲ့နှလုံးသားဆိုတဲ့အဓိပ္ပာယ်ကမာလဲဆိုလို့ရှင်ကိုရောဒီအောင်မြင်မို့ဟာကိုရောဒီနမိတ်လက္ခဏာဟာကိုရောဒီကောင်းခြင်းမင်္ဂလာဟာကျွန်တော်ရဲ့အစွမ်းအစမဟုတ်ပါကိုရောကတာလင်းလာတဲ့ကောင်းခြင်းမင်္ဂလာပါနမိတ်လက္ခဏာပါကိုရောမပါလင်းကျွန်တော်ရဲ့အစွမ်းအစတွေကျွန်တော်ရဲ့ကျိုးစားမှုအကုန်လုံးတွေ ဘာမှမဟုတ်ပါကိုရောတာလင်ဆိုတဲ့အတိတ်ကြီးကျိုးပဲ့ကြီးမွားတော်နှလုံးသားဆိုတာကဒါပဲ။ဒါကြောင့်ဘုရားရဲ့ချီးမြှောက်ခြင်းဘုရားရဲ့အတုံးပြုတ်ခြင်းအခုခံတဲ့ဆဲပြီးမှရေဆေခံစေခြင်းနဲ့ဆိုရင်မိမိကိုယ်ကိုနှိမ့်ချရအောင်။ဒီနေ့ဘုရားအတုံးပြုတ်တဲ့ဆီပြီးမှကြည်လိုက်ကြည်ချင်းအားဖြင့်မာမနာထောင်လွှားနေတဲ့မိန်းသားတွေကျွန်တော်ကမရှိကြဆုံနဲ့။ဒီနေ့ဘုရားမပါရင်ကျွ
ဖယားမပါရင်ကျွန်တော်ဘာမှမဟုတ်ဘူးဖယားချင်းမြောက်တာထက်ကုကုကုနှိမ့်ချပေးမနေရအောင်ကိုရောဒီအောင်မေဖို့ကိုပေးတာကိုရောကြောင့်သာဖြစ်ပါတယ်ဒါမဟုတ်ပါကိုရောကြောင့်သာဖြစ်တယ်အဲ့ဒါကိုကျွန်တော်ကအတိအမှန်ပြုကြဆုံးဒါကိုကျိုးပဲ့ချင်မတော့နှလုံးသားလို့ခေါ်တယ်အဲ့ဒီစိတ်ဓာတ်နှလုံးအဲ့ဒီစိတ်ဓာတ်ခံယူချက်ချစ်ကျုပ်ပဲ့ချင်မတော့နှလုံးသားစိတ်နှလုံးနှိမ့်ချခြင်းစီနေတဲ့ကပလုံးခမရရဲ့ကောင်းကြီးမင်္ဂလာခမရဖရရဲ့အတုံးပြုတ်ခြင်းခမရရဲ့အောင်မြင်ခြင်းအတိတ်တည်းထိမ့်သိမ့်တာနဲ့အတူတူပဲဒါပေမဲ့ဒါဒီမရှိတော့တဲ့အချိန်ကျရင်မထိမ့်သိမ့်နိုင်တော့တဲ့အတွက်ကြောင့်ဒါဒီအလုံးဟာခဏနေချင်ပြုတ်ကုန်သွားပဲခမရရဲ့ရွေးချယ်မှုပေါ်မှာတင်းရဲ့ရွေးချယ်မှုပေါ်မှာမူတည်တယ်ဒါကြောင့်ရာကုတ်ရှင်ရာကုတ်အခန်းကြီးလေးအငယ်6မှာထူဝိငင်တော်ဒီတာရွေ့များတော်ချူ sorry ဒါကတော့နှစ်ခါနော်ထူဝိငင်တော်ဒီတာရွေ့များတော်ချီးစုကိုပြုတော်မူ၏ထူတုံနှင့်အငယ်ကျမ်းစာလာတွေကထောင်လွှားစော်ကားတော်သူတို့ကိုဘုရားသခင်စေတတော်မူ၍နှိမ်ချတော်သူတို့အားချီးစုပြုတော်မူနှိမ်ချတော်သူကိုဘုရားကချီးမြောက်တယ်တဲ့ဘုရားချီးမြောက်ခြင်းခံခြင်းရင်ခံခြင်းမဟုတ်ဘုရားကတင့်ကိုကောင်းချီးပေးတယ်ဘုရားကတင့်ကိုအတုံးပြုနေတယ်ဘုရားကတင့်ကိုအောင်မြင်မှုအတိတိကန်ကနာတီတီမှာကိုပါဝင်နေတဲ့ကိုရစီနေတဲ့အောင်မြင်မှုတီတီမှာအဲ့ဒီအောင်မြင်မှုကိုစက်ပြီးမှထိုင်ချင်တယ်ဆိုရင်
เส้นลงในชาชินเนี่ยจูเป็ดจีมวะเดินลงตาสีจ้าสุดตาคู่ตาบ่คู่ปอมามุทีเดียพยายามเนี่ยมาใส่บุตาเจ้าตะขาดเลยพยายามตูสุรากะไม่ยุ่งจีตูรีกูจะรู้กะตะขาดเลยเช่นนั้นเดียไม่ยุ่งจีตูรีหาพยายามตูมหบุพยายามตูสุรากะไปดูเลสุรุเชนพยายามเอเสียนสีเชนพยายามเอเจียนสีพยายามเอเสียสีกูสีสิงกูเนาะเสตใจ อันนั้นอาศัยอันนั้นอาศัยเป็นตัวตัวก็พยายามตุลุกคอเลยอุมาโยนาโยนาสุรกะพยายามเพราะเฟดเว่ดังนั้นตัวพยายามตุกะพยายามเจียนสีกุตุกะสั่งจิบเป็ดพิวนีรอตุดีปีนเลทเอโกเนาะปิจักขันยาร์เลยบ้าเจ้าเลยพยายามตุพิดว่าบีบ้าเจ้าเลยพยายามเอเสียสีกับหูเบตัวบุตุลุกชิงกันเดบะ ดาจังพยายามเอเสียนสีกูเอเสียมเปียอัตตาเอเสียพิวดอตูมันเดียดีพยายามยันตุริพิเดดาจังตะขาดเลยตะขาดเลยจโนหามังการเดพยาตะขาเลยพยาตะเขงพยาตะเขงก็จโนกูต้องพิวเดพยาตะขาจโนกูกองจีพีเรสุรากะลูริสีมาอายันเปียเชนลุนเดสันนักตะขาดเดียอันเดียสีเดนอมิสุรุดินี่ยิสุกู งาโรปอมายิสุกูสิมเป็นอภิทาจ้าโซสุเรลูกาเบมันเนี่ยเพียงใจตุกูเลวากาเรมาตับบาลุกโยนิรากะยิสุกูงาโรปูเอาสูบุงาโรปูเยสิมเป็นอภิทาบาสุเรลูริกาลูริกาเบตุกูตะไคนะบ่พอลังเมติกูจโนกะอองเปรีอายังขันชินลุนเดพยากะต้องพิวเดพยากะกองจิปีเรสุรากูลูริสิมาอายังเปียชินเนอายากะ ไม่สวยตะขาดเดี๋ยวอันเดียชีเลยแล้วเจ้าตู้ดันเจ้าเสียชิมาอ่ะพ่ออ่ะพ่อเมียดอตูดีอจูเนอีขมิ้นมาพยากระงามมังการเนี่ยกว่าพยากระจโนสิมาสกับพี่เราเป็นเล่าที่มังการเลยสุรากะอายันพี่อาชินลุนเนี่ยอายากระตะขาดเดี๋ยวอันเดียชีเลยแล้วเจ้าเนี่ยขมิ้นพี่อันนี้เรื่องดูดีค่ะไม่สวยก็เรื่องโมบุเอริเทมามันอ่ะต้องพิวเรื่องดูดีเรื่องมียี่ป่าเลย แล้วเจ้าบ้าเจ้าสักกับบ้าเปล่าเลยอาป้องอาพ่อเมียดอตูดีอาจูเนตัยไม่สวยเหมือนกันมีอากูสวยกับดีเทตายุ่ยสวยกับอีอาป้องอาพ่อได้หามไม่สวยดีโมกุไม่สวยดีไม่สวยสิดีตีนมาตุยตีเย่นามเองมาก้อมหูดีตีเย่นอดีดีจ้าส่งหูดีพิมแม่ซาอาม้งขามบีมาติงกูได้ยาสักกับเปล่าเย่ดอตูกูไม่สวยลูกคอเลย เปล่าดอตากูจีเลยตัวมาเปย์สังก้องสังนี่เลยเฉยมาไม่ดีอเมียยี่สิเลยตัวเสียบวายเยอะเลยค่ะมาไอ้ดิไม่ดีก็เบียยาวตัวไปเลยอากงนุ่มเปล่าตัวไปแล้วจังพยาค่ะงาคุสกาเปียวเลยสุราพยาค่ะงาคุเปล่าที่ต้องเปียวเลยพยาค่ะจโนกูเปล่าที่เอามีมูรีปีเลยสุราค่ะจโนกามาลูอเบเนลูริสิมาอายันเปียชินปูมันนี่จ้าสุปูมันนี่จ้าสุจโนโยตาเยอเตตาเทมาจโนกับปุงอุบมาลีจโนตุยาบาร์ โยตะกับบาร์เร่เลยตู้กูพยายามกับสกับเปียวเหรอปะน้าตู้ยังยีกูรีกับตู้กูอุ้งยูชาเบม่าเอเมเทม่าดากูตู้มีน่ะดากูตู้ยังอากูรีกับมงโลตู้กูยองซาเลยนะยองซาเลยเราเอโกตู้ปียาวเดเอโกตู้ปีมาเนาะดีปนทรไฟเอเมื่อเตมีกับตู้กับดีโลกแชมป์เบม่าตู้กูมหัศมันทาวเดม่าเปียนเปียนยาวตัวละเอเดทาวเทม่าลูเตียวเอเมโกตู้บาตาเปียนปีเร่ งากูตรียาบานอ่ะสิมไปเนี่ยตุยเรคามางามาบ้าพี่มามาชิบุสุระก็ตู้สิมาเปียวเปียวเนาะเปียวเปียวเนาะอาจารย์เจงมาเลยเอริดูกามีเลยเดมีเลยดอกนั่นเนี่ยมาลูอาเบเนทองเทมาเปียนยาวดอกโยตัดทองเทกันนี่ลุลลาเรคามาฟารอบิเนี่ยเอเมกุตุบาตาเปียนเรคามาฟารอบิมิจิกาบาเปียวเรเลยโอโชยิมาสุยงาอาทิตย์สองโยเมจันดาอาลงนี่เนี่ยเทมาชิเมโยตัมมา จิโยตัมมาตัวอกูรีลาเรคามะตัวอกูรีชิมางาอคุมีโนตีเรมลาพยากรงาอคุเอเมเปเรมีโนบยุงโนอคุอคุเจโรนีโนงาชิมาลาบิมาดูเท่าเรมลาเอลูเปียวดาราจันสมาชิมาเปียวบูทูเบลูเปียวเนกบ้าอุจังคันจิงาเซตเซมาตีโนดีอจโนโกงินเซมีจันจาโดเลพยาตะเกนดียันนิพิเดียดายลูมยาอัตชันตาสิชิงาชิจูปิวมีจันโรมุอี ดีนี่ตีนเนี่ยจะโนหาโจตันเนียมานี่แค่เมื่อสุ่ยเนี่ย
puri kuci, jono piorong kan niro mayumbu no, aku jaro takeho ramala, ngasih malah bima niro, duit tau bima ngaku, ata aku ngila tau jaro ramala, elu jono kapio cima, dah caw jero diyotan ni alu mayau raka, raka kuacamu be, tu ya kayu cene jero kayu cene kuacamu gada be, nari tamaka tu tau tau kan niro nari kama pontifari mewutami ku kobi ma, ni, no tu alu nene tu ma degu silare, tu ma ana silare. Lalu yang ni, nama jangan sama. Lomba dari mobil bu, ini tiada cenoha. Yang tak ni amal ni resuing. Ngaku lomba mama, lomba mama makan yang ngaku sesuai ramola. Ayam ceruk makan yang cangku duri sima, ayam piak sima. Eh, sehida cang ceruk kat dulu cini yau ni lah. Yang tak ye sehida cang, yang tak kat yang tak pituara. Ini yang tak ketuk hijaya om. Ku makan yang cangku ayam piak cinca zone ni ada kama. Orang no, erak ayah yang ciri. Jotaka ni ada kama tu mampi abu. Acau, tau dan cia akan cito angenga akan ikon. Tau dan cia akan cito angenga akan ikon. Taurap ya ku senelung acu mekuzalo. Kung yang ku ame mampiu ne. Tuali ya ya nai taurap ya ku memau piu lo. Tau piu lin tiin lang hidupku piet pien domu me. Dari tempat angin kau mah, ngadi pinga si ihu kuku kuku macinne ngatosong ngatisong melubu ngalau nene sure ayam macinne taurap ya ku caw yunyue dosa ku syawal. Dini totomia mian su taung le mana? Pekan cima le turuka makan le, pio suma le ayam mana? Dami turuka barale. Acu ya la kansatin dalo makan sabu baca ule. Mamana tahu macam, ngatore, ngatire, melu abu sure. Mamana turu masih nere kalapalong pingkan cima belau be pipi, belau be sutang sutang, yungci cima belau be aji aji. Ayah alungku tasi pun raga mamana ngadi tore pingya sire. Ya aku rata kuiya nyan kuiya aswansa kuiya di ayichin semua si sen airari aku nere kalapalong tobi. Nacang turu pih meyara. Nacau salan nase angekon nesima, acu do turu di yatha min di kuturu kuzare, acu do di min kulagau cimonta i kuzata de, ngaruh mukare, thaura phya tekhenti hudo thaura phya nama roku kuzare de cimoncane, turu di suraga bedure le, yatha kulagau, nau minu kulagau, aku do tuhare, nencaya lele siire. Ngaru muka, ngaru surah betulnya. Biar ku tahu ni, aku tu tu tahu. Tahu matat nicair, tahu matat nicair. Oh, thora biar minuku ketino muba. Datang dini salantaya tasik salantaya nasili. Angetika ni tu, jero pihaka atung pure kama, pihaka jero ku kauciri pure kama, pihaka jero awmi muri pure kama, namelekan aku api laut ware kama, eri CCBB, eri kanda pilo isin jero ema piambi ma duitau puro, dini di ayari kansa kun pure, dini di ayari ku jero ku awmi muri pure kauciri ngelari pure. Kuro cizu tindak hari aloha, taya teita muma papa, taya cusa muma papa, taya tore tade sura ayah luga muma papa. Kuro ye layung do tata basbo, miji mikhuna ceru duitau bi, payah ku ceru ka payah piu do ayah sura, akong kong ceru ati ma piu yen, diluha bedo ma malem. Eri mah ceru, eri puai tu pi ni bi. Eri aku sete mama suelan ciasone. No asisten ceru pian tuaya aw. No, no sete setua ciasian ceru setua ya aw. Dan cang ceru dekadali kulau dah, kuah nampak dekadali kulau dah. Aw ni erari ceru jalare kama mama nari desire, mama naga arare alung kuat nasibisire. Yesi makanobu, pia kongci minglari, pia ye teguri ha. Mateng teng dora kajaroh, erarika, yesi, pidora. Nacau,
တချို့ကမြင်းတော့လဲတော့သူကကိုးစားတယ်ဒီနေ့မိမိရဲ့စွမ်းမိမိရဲ့အောင်မြင်မှုမိမိရဲ့နာမည်ကျော်ကြားမှုတွေကိုမကိုးစားကြဆုံးနဲ့ကိုးစားရင်ဒါကနောက်တဆင့်ကိုလုံးဝပိတ်ပင်ထားလိုက်မယ်ဒါကြောင့်ဣတရီလလူမျိုးတွေကဒီစာလံ124အငယ်တိကနေတုံးဟာသူတို့ကဘာကိုတရိယာလဲကြည့်ဖတ်ရအောင်ထာဝရဘုရားဒီငါတို့ဘက်မှာရှိတော်မမူလင်းတဲ့ချစ်ဒီနေ့နမိတ်လက္ခဏာတွေတင်ပြတယ်အောင်းအော့ဖွဲ့တော့အမှုတွေပြတယ်အောင်းမင်းမှုတွေကောင်းခြင်းမလားငွေချီအမျိုးမျိုးတွေရတယ်ငါတော်လုံးငါတတ်လို့နော်နော်နမိတ်လက္ခဏာတွေတော့တယ်ငါအနေနဲ့ချင်းလို့တယ်အဲ့လိုကျတော့အဲ့လိုခိုင်းချင်းမျိုးကိုယ်မှာရှိသလားဣတရီလလူမျိုးတွေကတော့အဲ့လိုမဟုတ်ဘူးကိုတော်ကျွန်ုပ်နဲ့အတူမရှိလင်းတဲ့စကားနဲ့ချီရွေးကိရလာအမျိုးဆိုရသောစကားဟုမူကားတဲ့ထာဝရဘုရားဒီငါတို့ဘက်မှာရှိတော်မူမူလင်လူတို့ဒီငါတို့ယံပက်၌နေချသောအခါအမြင့်ထွေးရဲ့ငါတို့ကိုအသက်နဲ့တကွာမြူချကြပြီတကားတဲ့ကိုတော်ကျွန်တို့နဲ့အတူမပါရင်ယံသူတွေကကျွန်တို့ကိုအကုန်လုံးမြူချမယ်ဒါပေမဲ့ကိုတော်ဒီကျွန်တို့နဲ့အတူပါရှိတဲ့အတွက်ကြောင့်ဒီအရာအားလုံးကနေကျွန်တို့ကိုကြွယ်ကမှစားတယ်ဆိုရခါကျွန်တို့ဘုရားကိုအတိအမှတ်ပြုတယ်ဒီနေ့ကိုယ်တော်ဒါဒီအလုံးကိုညာစီရတဲ့အကြောင်းကကိုတော်ကြောင့်တာနေဖြစ်တယ်။ဆုပြီးမှကျွန်တော်ဖခင်ရဲ့တကူဖခင်ရဲ့အမှုဆိုတာကျွန်တော်သတိရကြရအောင်အတိအမှတ်ပြုကြရအောင်ကိုကျွန်တော်အဟုတ်ကျွန်တော်ထင်ပြီးမှမာမာနတက်လာရင်ထိမ့်သိမ့်မှုမရှိတော့တဲ့ခါကျတော့အဲ့ဒီအောင်မြင်မှုဖခင်အတုံးပြုမှုဆိုတာကခန္ဓာနဲ့ကြိုင်မိကြီးပေါ်မှာလှည့်ချသွားမယ်ဆာလန20အငယ်90မှာအချို့သောသူတို့သည်ယထာကိုလကောင်းအချို့သောသူတို့မြင့်လို့ဒါကျွန်တော်ဖတ်ပြပြီ။ဒါကြောင့်မမနာထောင်လွားတဲ့ရှင်ဘိန်ကြီးရှူရာဒါနဲ့လည်းအခန်းကြီးလေးမှာကျွန်တော်တွေ့ရတယ်။နေဘုကတ်နေဇာမင်းကြီးပေါ့နော်။သူကရှင်ဘိန်မင်းကြီးဖြစ်တယ်။အယားမမနာထောင်လွားတယ်။အဲ့ဒါနဲ့ဖခင်ကသူ့ကိုအိမ်မက်ယူပါယုံလက္ခဏာတွေပြေးပြမှအဲ့အတိတ်ပဲဘာသာပြန်ပေးတဲ့အရာကိုဖတ်ကြဆုံး။ဒါနီယယ်အခန်းကြီးလေးအငယ်25ကနေဖတ်မယ်။အမြင့်ဆုံးသောဘုရားသခင်စီရင်တော်မူ၍အရှင်မြင့်ကြီးအပေါ်၌ရောက်ရသောမြင့်မြင်တော်မူချစ်၏အ내ဟုမူကားတဲ့။ကိုတော်ကိုလူစုထဲကနှင်ထုတ်၍ရှင်ဘိန်ကြီးနော်။လူထဲကနေဘုရားကနေခွင့်မပြု။လူထဲကနေဘုရားကသူ့ကိုနှင်ထုတ်လိုက်တာ။မိတ္တိစံတို့နဲ့တကွာအတူနေရကြလိုက်ပြီရှင်ဘရင်ကြီးကလူထဲကနေဘုရားကသူ့ကိုတခြားနေမှာပို့ပြီးမှတရိတ်ဆန်ကဲတုံနေခိုင်းတာဘာကြောင့်လဲမာမာနာထောင်လို့ချင်းအမြင့်ဆုံးသောဘုရားသခင်သည်လောကီနိုင်ငံကိုအုပ်စိုးရိုက်ပေးလိုသောသူတို့အားပေးတော်မူသည်ကိုကိုတော်မတိမမီကာလ9နှစ်ပတ်လုံးနွားကဲတုံမြစ်ကိုစား၍မိုးဆွချင်းကိုခံလက်ရှိ၏သူမာမာနာထောင်လွှားလုံးလို့ဘုရားကသူ့ကိုနွားကဲတုံတရိတ်ဆန်ထဲမှာနေခိုင်းပြီးမှခန္ဓာနှစ်လုံးဘုရားဟာအမှုမျက်ဆုံးတော့ဘုရားဖြစ်တယ်ဆိုတာမတိမချင်းသူ့ကိုတရိစံဘဝလူနေခိုင်းတာမာမာနာထောင်လွှားခြင်းရှင်ဘရင်တော်မှမာမာနာထောင်လွှားရင်တရိစံကဲ့သို့နေစေတဲ့ဘုရားဖြစ်တယ်စိတ်နှလုံးနှိမ်ချတော့သူ့ကိုမိကြီးထက်ကနေချီးမြှောက်တဲ့ဘုရားလည်းဖြစ်တယ်ဒီနေ့ကျတို့ဒီမတရက်ရင်လဲဖို့အရန်လွယ်တယ်ဒူထောင်ရင်လဲဖို့ဆိုတာခက်တယ်။ဒါကြောင့်ဒီနေ့အမှုအသက်ကောင်းချီးမင်္ဂလာဘာမဆိုရတိုင်းရတိုင်းအဲ့ဒီအပွဲပြီးမှဒူထောင်ပြီးမှကိုရောအတိအမှတ်ပြုပြီးမှကြီးစိုးတော့ချင်းမွန်ရအောင်အဲ့ဒီပေါ်မှာတသက်လုံးနေမသွားဘဲနဲ့နောက်ခြေလမ်းကိုကျွန်တို့သွားကြဆုံးအောင်မြင်မှုရရင်လဲပဲနော်ဆက်ပါမယ်ကာလအချိန်ရှိသောအခါငါနေဘုကနဇာဒီကောင်းကင်တုံမြှုပ်ချ၍တရိယပြန်လင်းအမြင့်ဆုံးသောဖခင်ကိုကောင်းချီးပေး၍သူဒီတရိယလာတဲ့ခါမှာဖခင်ကိုသူကချီးမွမ်းတော်တယ်ဖခင်ကိုသူဘုံပြီးတော်တယ်အရင်တော့ဖခင်ကိုသူဘုံမပြီးဘူးဒါကြောင့်ဖခင်ကသူ့ကိုမိမုတ်ကေတုတရိစံဘဝကိုသူကပို့လိုက်တာဒီနေ့ခတင်းနဲ့ကျွန်တော်လည်းပဲသူ့လူဖြစ်ဖို့ဆိုတာကအချိန်များရှိတယ်မမနာကျွန်တော်မထောင်လွှားရင်ဟုတ်လို့နေနဲ့တတ်နိုင်ဆိုပြီးမှကျွန်တော်အဲ့ဒီစိတ်ဓာတ်တွေကျုပ်ကိုမှရှိနေမယ်ဆိုရင်နေဘုကနေဇမင်းကြီးအတွက်ပဲဘုရားကလှုပ်ပေးတယ်လို့ကျွန်တော်မှတ်ကြဆုံးနေလူတိုင်းအတွက်ဘုရားလှုပ်ပေးလို့ရတယ်ဘုရားလှုပ်ရတယ်မာမာနထောင်လွှားနေမယ်ဆိုရင်ဟော
Macam banyak apa pun le, Filipi akan cintai angin ngama. Oh, Filipi akan cintai angin ngama. Yesus Kristus naik sido tu sedo boku tino nale si si jalo le, ba in si si rale. Yesus Kristus naik sido sedo botha. Be sedo botha mau Yesus masih le si cijaya. Tu dekini le, banyak dekini itaran do ne bi sondo mudi puye ade pedi. ตัวนี้พยาอายีชินตัวมาสิเลยพยาเลยพี่เดอายีชินพยาเกตัวอภิวาตัวมาเลยสิเลยแล้วจังนึ่งชาชินสุรากะกู้ยอายีนี่กู้ยอายีชินเอากู้ยวิเชมุจังพิตวารากูนึ่งชาชินลูกเจอเรื่องจุดนอกเปลี่ยนไปยิสุกับพยาพี่เดตัวพยาพี่ดีแรงดีโลกมาลาเราโมบุพยาพี่ได้อันนี้ เนี่ยจ่าเรลูตาเกตุไม่พอชิงขันนะไม่พอชิงขันเสียมรู้มั้งมาแต่แม้ตัวไม่พอชิงขันลาระลูตาเกตุพยาธิคินเนี่ยเปลี่ยนตัวอมุกุลูยูชินอมุยเวมัทิมมาเล็บเย่มิมิอัติยิกุสุยเวสีขันจุนอิตรังกุยูสาวเลลูเกตุโตอภิโตพวามินชิงกุขันโรมุยทูโตลูอีกงเองกาเลขนาเนี่ยปิสุนเลอัติขันชินตามโหเลวากาเรมาอัติขันชินเตียอสีขันจุนเว กูเนี่ยชาดอมุอีพยากระตุกูเนี่ยชาใครดอมุบุตุกูตุเนี่ยชาละแล้วเจ้าเนี่ยชาเช่นสุรกะพยากระเนี่ยชาใครนะกูอาชีนีกะกูเนี่ยชาใครนามุกะเสมาเนี่ยเนี่ยชาชิมบุเนี่ยชาเช่นสุรกะกูเอเอสินอาดานเทเอาจุดเอาจุดกูตามินเตตเนี่ยเช่นกูเนี่ยชาเช่นลูกเสมาเนี่ยเนี่ยชาเช่นลูกคนเลย กูยอาศัยดังกันในกูเกะในกูเกะกันในชาบิดากันนอกท่าในชาจะมารู้บุตัวหาตัวเนี่ยจะรู้กับเราไปจูซาบสิในบิดาไม่รู้มามาหน้าท้องร้อนลงมาอะไรชีนิมิโกเสมาเนี่ยในชาจินลงมาขอบุเสมาเนี่ยในชาจินสุนักกูว่ามามาหน้าท้องร้อนในเล่าอังกูยเอาเมมโมรีมิโลยาเรทีโลยาเรนั่นแม่ดากูลงว่าเป็นบีมากูยอาชีนีเอาตามินตัดแต่ยุ่ยเชื่อบีมาในชิงกูเสมาโด เนี่ยชาชินลูกคอเลยแล้วจังยิสุทีเสมาโดนเนี่ยชาชินตัวมาชีเรตัวเจ้าเอริตบอสเซตบอทากุสิจาวานุพิโอระมาเจ้าเนี่ยยิสุก็เอรุเซตบอทาสิโดเนี่ยชาโรพยากระบาดตุกุบาลุเดเลทุเจ้าทุเจ้าสุรกะตัวมันเนี่ยชาเรนลงตาสิโดเจ้าพยาธิเกณฑ์ดีกูโรกูอัลลุนอัลลุนอัลลุนสุรปาเรโดพยาธิเกณฑ์ก็กูโรกูชิมยาวยุยสุราตรามา ตอนนี้บีลุงเล่าบีแต่แม้เอริลุงเล่าได้แต่ตาบีมาอัลลุนสุรว่าปาตัวเรียไฮลี exalted เองเลยดูมาเจ้าเนี่ยเส้นนั่นลงเนี่ยชาเรนตบตัวมาสีเรียดเจ้าพยากระดาเจ้าจะรู้ดีตาเย่จะรู้กูชิมยาบุตาเย่ตัวยังกังจีปีเชนเนี่ยตัวยังต้องพิมพ์มือดีกูเทนเนี่ยบุยอันด้วยตาเย่พยากระจะรู้กูปีเนี่ยบุต้องพิมพ์เนี่ยบุกังจีปีบุอามิวมิวโดอายาดีกูกังโดอายาดีกูโลบุยอันด้วย พยากระจุกุเนี่ยชาบุจุกุเปียวระเปียวระจะจ้องกระทำเองไม่ใช่เห็นพยาเลยยุ่ยเสียมาชีบุไปปิมบุไปสีร้อนเลยมาจ้องเลยมานะมันมานะท้องร้อนเช่นสุรากะลูซิเฟอร์ยะเซย์เล็กขนาดพี่เดลูซิเฟอร์เจ้าสิ้นเดสุรากะพยากุปงมานะมาจ้องเลยพยาแท้ตาเรนี่ยเดียวเช่นเดพยางามรู้รอบุงากุพยานิมานิเช่นเด ไปดูมุกุมามาอากูจิมบุสุเรสัยดำมือกามามานาทองรอชินุขอเลยแต่เจ้าบุญนามมาตะการุเทจีเมตโตบุญนามากูปีรมุอีบากูปีระเลยนามเองก็งูปีระนามเองนามเองตู้กูอลุนชีเมอุเรตขมานามเองก็งูปีระเนมเนาะเนมนามเองกูปีระ อาจารย์มุกก็กังเกณฑ์ตัวมีจิตตัวมีจิตเอาในสิ่งตัวตัวที่หัวข้อเต็มตัวตัวเราดียิสุอีบุญนามากูดูเทวียิสุเยชีมาดูเท่าไหมมาจังเลยดูดิเส้นนั้นลงในใจเราตบสีเราจังพยายามกัดตู้กูอัลลูนชีมาดูเท่าไหมไม่รู้ดูเท่าไหมมาดิเปลี่ยนจังเลยยิสุคริสต์ตะเคียนพี่ดอมุอียิสุคริสต์ดีบาร์เลยตะเคียนพี่ดอมุอีตะเคียนสุนักะกรีกลู curious โลกคนเลย curious ฮิเบียบาร์ตาลูอดุนายโลกคนเลยอะไรไปดีไปสั่งดอตุอายาอาลงกูไปสั่งดอตุสิบมาได้ไปยังเลยลูรีอาลงกัดทินดีอาลงกูไปสั่งดอตุยิสุกูอาลงไปสั่งดอตุบาลู
ူးထောက်ပြီးမှပြောကြမယ်တဲ့။ဘာကြောင့်လဲ?နှိမ်ချတဲ့နှလုံးသားရှိတဲ့အတွက်ကြောင့်။ဒီနေ့ဖခင်ကယေရှုကဲ့သို့ကျွန်တော်လောကမှာအောင်မြင်မှုတွေအတီးအီကိုဆက်လက်ပြီးမှထိမ့်သိမ်းနိုင်ဖို့ရန်အတွက်နှိမ်ချတဲ့ယေရှုရဲ့နှလုံးသားကိုစိတ်တဘောကိုစီချဖို့ကျွန်တော်ကိုလှူရှိတယ်။ဒါမှသာလင်ကျွန်တော်သူပေးတဲ့အောင်မြင်မှုကောင်းခြင်းမင်္ဂလာတွေကျွန်တော်ကထိမ့်သွင်းလို့ရမယ်။ယေရှုခံမယ်။အဲကြောင့်ဆာလ24အငယ်1မှာထာဝရဘုရားသည်မိချင်းနဲ့ကောင်းမိချင်းနဲ့မိချင်းတစားကိုလည်းကောင်းလောကဒတ်နဲ့လောကသားတို့ကိုလည်းကောင်းပိန်တော်မူ၏။ဟုတ်ပြီ။ကဲဒုတိယကျွန်တော်အောင်မြင်ခြင်းတွေဘုရားအတုံးပြုတ်ခြင်းတွေကောင်းစားခြင်းအတီးအီကိုဆက်လက်ပြီးမှထိမ့်သိမ်းနိုင်မှုရန်အတွက်ပထမကစိတ်နှလုံးနှိမ့်ချခြင်းကျိုးပဲ့တဲ့နှလုံးသားစစ်ခြင်းလို့ကျွန်တော်ပြောပြီးပြီဒုတိယကဘာလဲဆိုလို့ရှိရင်တင်ကြားခြင်းကိုလုံးဝမရက်ပါနဲ့တင်ကြားခြင်းចောင်းတက်တာကိုပဲပြောတာမဟုတ်ဘူးကိုကအတိဆုံးမဟုတ်ဘူးကိုဒီအကုန်လုံးသိတာမဟုတ်ဘူးကို့မှာအတိတိတင်တဲ့အရာတချို့ရှိတယ်လို့မတိသေးတဲ့အရာအများကြီးတင်ယူရတာရှိတယ်ဒါကြောင့်တည်တဲ့လူတို့ရှိမှငါခံယူပြီးမှတင်ယူရမယ်ဆိုတဲ့ခံယူချက်တိမှရှိပါအဲ့ဒါမရှိနေတဲ့ကာလပတ်လုံးခင်ဗျားတို့ပါပဲဘာကြောင့်လဲမာမာနရှိတော့ငါအတော်ဆုံးငါအတတ်ဆုံးငါဘာမှမလိုတော့ဘူးဆိုတဲ့အတိတ်ပဲကြီးကမာမာနထောင်လို့ချင်းပဲဒါကြောင့်ယေရှုခံဖို့အောင်မြင်ခြင်းရရှိဖို့ရန်အတွက်ဒုတိယနိလန်ကပါလဲဆိုလို့ရှိရင်တင်ယူခံယူဖို့တင်ယူခြင်းလုံးဝမရပါနဲ့ယောဟန်အခန်းကြီး1အငယ်9မှာထိုလင်းသည်မောင်မိုက်၌လင်းရွက်မောင်မိုက်သည်မခါမယူကျမ်းစာမှာအလင်းဆိုတာကအတိတရားကိုတခါတလေခေါ်တယ်အလင်းဆိုတာကအတိတရားအမောင်ဆိုတာကမတိတဲ့အရာမတိတော့အရာအတိတရားနဲ့မတိတရားပေါ့နော်ဒါကြောင့်မတိတရားထဲမှာအတိတရားဝင်လာရင်ဘာမှမသိတဲ့လူကပညာအတိတရားဘယ်လောက်ထိအကြီးကြီးတယ်ဆိုတာလည်းသူတို့မသိဘူးအဲ့လောက်ထိကိုမှောင်နေတာဒါကြောင့်ထူလင်းဒီမှောင်မဲ့နဲ့လင်းရွက်မှောင်မဲ့ဒီမခါမယူလို့ပြောတယ်လူအတာလင်းဘာမှမသိတဲ့လူကတာလင်းအလင်းဆိုတဲ့အတိတရားကိုမလိုအပ်တာအတိတရားလူအပ်တယ်ဆိုတဲ့တည်တော်သူဒီအလင်းကိုရတော်သူတနည်းအားဖြင့်အတိတရားရှိတော်သူဖြစ်တယ်ဒါကြောင့်ငါမှာဘာမှမလို့တော့ဘူးမတော်တတ်နေပြီတင်ယူစရာမလို့တော့ဘူးဆိုပြီးမှခမားတင်ပြောနေမယ်ဆိုရင်တင်မှာအလေးမရှိဘူးအတိတ်တရားမရှိဘူးဆိုတဲ့ဘောအဲ့ဒီအတိတ်တရားမရှိတဲ့အလေးမရှိတဲ့လူကဖះပဲတော့မှရည်ရှိအောင်မြင်ဖို့အသုံးပြုမှုဆိုတာကမဖြစ်နိုင်ဘူးအဲကြောင့်ကဘာဦးချန်ခန်းချစ်တဲ့အလင်းကိုနေဟူသောအမိဖြစ်၎င်းမောင်မိတ်ကိုညဟူသောအမိဖြစ်၎င်းခေါ်ဝတ်တော်မူတော်မူ၍ညအိုးနှင့်အနန္တေပထမနေရ၌ဖြစ်လေ၏ပထမအိုးဆုံးကဘာဦးချန်ခန်းချစ်တိအငယ်နှင့်မှာမောင်မိုက်ဖုံးလွန်းတယ်မောင်မိုက်ဆိုတာကဘာလဲအတိတ်တရားမရှိဖခင်ကကြည့်တော့ဘာလူအပ်လဲလို့ပြောလဲအလင်းဒါကြောင့်အငယ်တုံးမှာအလင်းဖြစ်စေအတိတ်တရားဒါကြောင့်ဗျာဒိတ်မှာလည်းပါဗျာဒိတ်အော်ဗျာဒိတ်လည်းမဖတ်တော့ဘူးတိကောအခန်းကြီးရှိအငယ်နှင့်တိကောအခန်းကြီးရှိအငယ်နှင့်အချင်းတူသည်တဲ့ငါကပညာရှိသည်ဟုရှိသည်ဟု၍စိတ်ထင်၏ထူးတူသည်တိအပ်သည့်အတိုင်းအလင်းမတိသေးတဲ့ငါမလိုတော့ဘူးတင်ယူစရာမလိုတော့ဘူးငါတိပိပိလို့ပြောတော့တူသည်တဲ့တူတိတင့်တိထိုက်တော့အရာကိုမတိသေးလို့ပါတဲ့တိတင့်တိထိုက်တော့တူတိတင့်တိထိုက်တော့အရာတိတော့တူဟာအမေရန်သူများစီကနေတင်ယူလိုက်ရှိတယ်ဘာကြောင့်လဲသူဒီအကုန်လုံးမတိဘူးဆိုတာသူတည်တယ်။ဒါကြောင့်တိတော့သူတွေရှင်မှာခံယူပြီးမှတင်ယူလိုက်ရှိတယ်။ဒါကြောင့်အဲ့လောက်ထိကျတို့မှာအတိတရားမခေါင်းပါကြဆုံးနဲ့ငါမှာဘာမှတင်ယူစရာမလိုဘူး။တော်ပြီးတတ်နေပြီဆိုတော့အမောင်လောက်မရှိကြဆုံးနဲ့အလေးမှရောက်ကြရအောင်။ဒိတနာအခန်းကြီး30အငယ်15ဒိတနာအခန်းကြီး30အငယ်15မြို့တို့တွားတော်လံကိုမတိတော်သူကဲ့သို့မိတ်တော်သူသည်စူးစားအားထုတ်တော်လဲသူတပါးကိုပင်ပန်းစေတတ်၏အဲ့ဘယ်ဒီပါလဲမြို့ရှိတယ်မြို့ကိုတွားခြင်းမြို့တွားတဲ့လမ်းရှိတယ်မြို့တွားမဲ့လမ်းမတိတဲ့လူကဘူးမတိဘာမတိဒူထင်ရတွားတဲ့ခါမှာတော့သူတွေကိုပင်ပန်းဒုက္ခပေးတယ်ဒါပဲအဲ့ဘယ်ဒီသူပါမြို့ကိုတွားခြင်းနဲ့မြို့တွားခြင်းနဲ့ဆိုရင်လမ်းမတိရင်လမ်းတိတော်သူမှခံယူသွားတင်မေ
Dhamma Talim Topia Me ECC Kutwa Chinde Myo Yom Me Myo Kwa Chinde La Mati Ro Bidu Ma Le Mati Ro Bidu Sika Ni Ma Le Mati Yu Sura Ka Jaro Pim Pa Nyum Me Tu Mya Le Dokha Pe Re Ko Le Dokha Yau Ne Da Kupyo Ra Na Chong Tin Yu Chin Sura Ka Long Wa Ma Yer Ne Khmya Ya Aung Min Chin Ku Teng Teng Chinde Suin Yesi Khan Si Chinde Suin Na Chong Epe Akan Chili Ange Shishin Ma Turu Tuturu Di Nya Aling Kwe Di Pi Yue Nya Aling Kwe Di Pi Yue Sik Nalung Mek Me Do Api Aling Mati Do Chang Pya Tengi Ate Ne Kwa Sin Na Shiin Aling Ma Shiin Na Chong Yishu Di Loka Ma La Re Yishu Ka Na Chong Yishu Di Loka Ma La Re Kama Nga Di Loka Ya Aling Pi Re Rebe Di Aling Surabha Le Ati Tiyan Luri Ko Ati Tiyan Pi Ra Yishu Po Go Te Tua Re Kama Nino Di Loka Ya Aling Pi Re Lo Pyo Re Tindi loka ye lim phi de adi pe di mati do aya ko loka amaung ko ati tya ri pe ba tin ati tya ya bu ya twet ati ti re lu si ka ni khan yu phaya takin si ka ni khan yu phaya atong pyu re lu si ka ni khan yu da ma ati tya alin so ra ku si ma shi me da ma ta ni ku ma alin si ma amaung ko alin pe lo ya de na chaung thu tu di nya alin kwe di phi ywe alin ma shi bu de Senelong mai medo api alimati do chang Piyatikin yi atene kwa sinde Piyatikin yi atene kwa sinde Surabha chang ne Tuma alim tiya ati tiya masidu Na chang Hoshi akan chili ange Chang ma Nga luro di pinya ne do chang Song song chya yire Ma su tang lo mobu Ma pikan lo mobu Yung chi chin ane lo le mobu Pinya masida Ma pinya le Titin titay le ayah Mati bu Tumya sika ni le mati yu Kukurain le mati Tiyu bu lu amma mati Acham masung sung tine ya kacharo sung sung tuare Kuye aumin muri sung sung tuare Payaya ga kuku atong kyu muri sung sung tuare Kuye ngui chiri masung sung tine niya sung sung tuare Pacham le ati tiya masidu Tumya sima le makhanyo tia Tindi pinya ku pedo chao Ati tiya ku tim peyende Nga pereo hao pito Mayau si chi nga tingku nga peme Ngamuro sang ba lo jero piyo re ati tiya masin piya ka ati tiya masin re amuro sang ku yisi mo tong bu Sai cha Tien yi piya takin ku Tien mi liyo do chang Tien yi tata mi ku le ngam yi liyo me Ma chang le Tien ma ati tiya masin ro Piya ka tien yi tata mi ku pa mi ma Ma chang le Tien ma ati tiya masin Tata mi sura Ba ati tiya Ba alin tien pi ma le Kuma nene alin titiya sire, eri titiya tamma maani re suin Amma ma ayun yun ku muse le jano ka pika na ne tutupe Da chong phaya ka tima pinya ma shiyin Tin tatami re le ba pinya to pima ne Tin tatami pinya ma shiyin nga longa tin tamatimi nga longa tima mo Pa chong le, ephe lima pyo bibi le pinya ma shiyin phaya ne kuwa bi No, alin kwe rin phaya ne kuwa shin bi Da chong alin di kuwe tatami re ku pija ya on Phaya alin shi re, phaya ku tibu. Lokai alin shi re, ayah yeri tibu. Oh, ra chao. Ra chao, churu ma, yoha akan chi nga. Yoha akan chi nga, ange khon ma. Churu batu idile solution, lu na tiyao shi re. Tua, mit na ma ni re. Nit tong se shin, nit tu saong bhi bhi. Ba chao le, eri mit ma, kong kinta ma, sin la re kha ma. Tu khong cha yin. Bayo ga masu piao de. Dame di lu ma lu ma shi vure jiyao. Yoha akan jinga nge kwan. Na do tu ka le takhin yi lo do akha yog. Yi kan te to achano ku tun tha mi tu ma shi baare. Tun tha me tu tu ma ma shi bu. Tong je shin ni sao ni bi. Tu teo te e mi mi na ma ni ra mo bu. Lu miya yi ni re tu lu be do kha te. No lu na re le miyo miya swa ni re. Tu ro cha ro ku me lu shi re. Tu cha ro ma shi bu su ra. Tu ma ati tiya ma shi ra. Good morning, ni kau la. Lu sesai tu mati dia masih usura, tetapi dia tua rale. Nama lu masih usura. Tu nama si re lu nari si cara. Tu dia uteh masih ra. Baca ni sesai. Sesai tu mati ini, tu lu ada cema, tu kupu melu debong cici ma. Ati dia masih ra. Baca ati dia masih ini malu abenya. Tong je si ni long long eri nama niare. Dini ceruma ati dia di rumah. Nga ma lu ma shibu su yung ne tuwa duya tuwa ra mo bu.
ူကလူဘလူရမလဲဆိုတဲ့အတိတ်တရားတို့မှာရှိပို့လို့တယ်။ဒါကြောင့်ဒီနေ့အတူချုံချင်တာကဒီနေ့ကျွန်တော်ရဲ့ရည်စည်အောင်မြင်မှုဘုရားအတုံးပြုမှုဆိုတာကဘုရားအပေါ်မှာတရားမှာတရားရခိုင်တော့မမှုတည်တယ်လို့ဒီနေ့တင်တဲ့ကျွန်တော်အပေါ်မှာလည်းတရားမှာတရားရခိုင်တော့မမှုတည်ဘူး။ဘုရားကကျွန်တော်ကိုဘလို့ပဲအတုံးပြုခြင်းနေပါစေကျွန်တော်မှာမာမာနဆိုတဲ့ကျိုးပဲ့တဲ့နှလုံးသားတင်ယူခံယူခြင်းတဲ့နှလုံးသားမရှိရင်ဘုရားလုံးဝကိုယ်ကိုအတုံးမပြုနိုင်ထိုနည်း၎င်းပဲကိုကဘုရားအတုံးပြုဘလောက်ပဲခံယူခြင်းဒီပါစေဘုရားအတုံးပြုနိုင်ဘုရားအတုံးမပြုနိုင်တဲ့စိတ်ဓာတ်ဒီကိုမှရှိရင်ဘုရားလည်းအတုံးမပြုနိုင်ဘူးဒါကြောင့်ဘုရားလည်းသူကနာရှိသူကိုမှလည်းကိုကနာရှိတယ်ငှဦးပေါင်းမှသာလင်လို့လို့ရတဲ့အရာမျိုးဖြစ်တယ်ဒါကြောင့်ကျွန်တော်ဒီအတိတရားကိုဝေချရအောင်အတိတရားအတိတရားဆိုတော့ကတမာတရားလို့ခေါ်တယ်။ By the truth အဲ့ဒီ the truth အတိတရားဆိုတော့ကစူချီစုမဟုတ်ဘူး။ give မဟုတ်ဘူးလက်ဆောင်မဟုတ်ဘူး။ဝယ်ရတယ်။ကျတို့ဝယ်ရမယ့်ငွေကြီးကဘာလဲလဲ။အဲ့ဒီငွေကြီးမဟုတ်ဘူး။ငွေကြီးမဟုတ်ဘူးဘာလဲလဲ။နှိမ်ချတဲ့နှလုံးသား။မာမာနမရှိဘဲနဲ့တိတဲ့လူကိုတိချင်တဲ့အရာတိတဲ့လူတွေရှိမှနှိမ်ချစွာနဲ့တွားပြီးမှခံယူတတ်ရအောင်။ဒါမှသာလေအတိတရားတမာတရားဆိုတော့ဝေလို့ရတယ်ဒုတိယစာငတ်မှုကျတို့မှာစာငတ်ရအောင်လူချင်းကြရအောင်အဲ့ဒီနှစ်ခုနဲ့အဲ့ဒီအတိတရားတမာတရားဆိုတာဝေလို့ရတယ်ဒါကြောင့်ဒီနေ့ပြောချင်တာကယေရှုအောင်မြင်မှုယေရှုဘုရားအတုံးပြုမှုဆိုတာကနှစ်ခုထိမ့်သိမ်းရမယ်နှစ်ခုရှိတယ်ပထမကတော့နှလုံးသားနှိမ်ချခြင်းကျိုးပဲ့ကြည်မွားတဲ့နှလုံးသားရှိခြင်းဖြစ်တယ်နံပါတ်2ကတော့အမဲရန်ခံယူခြင်းတဲ့နှလုံးသားတင်ကြခြင်းဆိုတာကလုံးဝမရဆိုင်ပဲနဲ့ဆက်လက်ပြီးမှတင်ကြခြင်းတော့နှလုံးသားရှိတော့သူသားရင်ဘုရားကယေရှုအောင်မြင်မှုကိုပေးတယ်ဆိုတာကဒီနေ့ဒီအရာအဖြစ်ကြားနာတော့ရုပ်စီတိုင်းကိုတိတ်တွန်းခြင်းအဖြစ်ဘုရားကောင်းချီးပေးပါစေကျေးဇူးတင်ပါတယ်